မိမပြည်တာကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကတော့ဒီနေ့မှာတကယ်လက်တွေ့ဖြစ်ပြနေတဲ့ဖြစ်စဉ်တွေခုဒီမှာနောက်ဆုံးရှင်းလင်းတင်ပြသွားတဲ့ဒါKIတော်ကိုယ်မြို့သားတော်ကိုယ်လည်းတောင်းဖြစ်တဲ့ဥမ္မာမောင်ရဲ့တင်ပြချက်တွေတော့ကျွန်တော်တို့တိုင်းဒေသကြီးတော်ကိုယ်လည်းတောင်းနေတဲ့တင်ပြချက်တွေကျွန်တော်ရဲ့တင်ပြချက်တွေအားလုံးမှာဒီနေ့မှာပြည်သူတွေခံစားတွေ့ကြုံနေရတဲ့ဖြစ်ရအမှန်တွေပဲဖြစ်ပါတယ်။ဒါတွေကိုကျွန်တော်တို့အားလုံးကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ကိုတိုင်ဖို့မဟုတ်ပါဘူး။ဒီလုပ်ငန်းစဉ်မှာနှစ်ပိုင်းရှိပါတယ်။ပထမတစ်ပိုင်းကဒီရွေးကောက်ပွဲမကျင်းပဒီကာလကျင်းပနေတဲ့ကာလပြီးတဲ့ကာလဒီကာလ၃ပိုင်းမှာတရားမဲ့ပြုကျင့်မှုမှန်တယ်များကိုသက်ဆိုင်ရာရဲအရေးပိုင်တဲ့မှုတွေအဖြစ်သတ်မှတ်ပြီးတော့ရဲဝင်ကျွန်တော်တို့ပြည်သူရဲတပ်ဖွဲ့ကိုတိုင်ကြားရမှာဖြစ်ပါတယ်။နောက်ဒုတိယပိုင်းကတော့သက်ဆိုင်ရာဒီရွေးကောက်ပွဲကော်မရှင်ရွေးကောက်ပွဲကိုယ်စားလှယ်အနိုင်ရတဲ့ရွေးကောက်ပွဲကိုယ်စားလှယ်ကိုကန့်ကွက်မှားတာဒါဒုတိယပိုင်း55ရဲ့အတွင်းမှာသက်ဆိုင်ရာဒါရွေးကောက်ပွဲကော်မရှင်ကိုတင်ပြရမှာဖြစ်ပါတယ်။ဒါကိုလည်းပွဲပြပြသက်ဆိုင်ရာတာဝန်ရှိတဲ့လူတွေလုပ်ပေးစေချင်ပါတယ်။ဥပဒေကပြဋ္ဌာန်းထားတဲ့အတိုင်းဒီမြို့နယ်မှာသက်ဆိုင်ရာရဲစခန်းတွေမြို့နယ်တွေဒါတွေကိုကျွန်တော်တို့တိုင်ကြားရမယ်အမှုတွေရှိပါတယ်။ဒါတွေအကုန်လုံးသိမ်းကျုံပြီးတော့ခုနပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပို့ပါဆိုတာတော့ဒီညွှန်ကြားချက်ကဥပဒေနဲ့မညီဘူးလို့ပြောရမှာဖြစ်ပါတယ်။ဥပဒေပြဋ္ဌာန်းထားတဲ့အတိုင်းပဲ15ရက်အတွင်းတင်ပြမယ်တိုင်ကြားမယ်ဖြစ်စဉ်တွေရှိတယ်။နောက်45ရက်အတွင်းဆောင်ရွက်ရမယ်ဖြစ်စဉ်တွေရှိတယ်။ဒီနှစ်မျိုးကိုခွဲခြားပြီးတော့ပဲညွှန်ကြားသင့်တယ်လို့ဒါကျွန်တော်ဥစ္စာပြောလိုပါတယ်။အဲ့တော့ခုနမေးမြန်းသွားတဲ့ကျွန်တော်တို့ရဲ့တင်ပြချက်တွေအပေါ်မှာသက်ဆိုင်ရာတာဝန်ရှိတဲ့လူတွေကလိုက်နာဆောင်ရွက်မှုမရှိရင်ဘယ်လိုလုပ်မလဲ။အဲ့တော့ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းကသက်ဆိုင်ရာတာဝန်ရှိတဲ့လူတွေရဲ့အပိုင်းဖြစ်ပါတယ်။သက်ဆိုင်ရာတာဝန်ရှိတဲ့နိုင်ငံတော်အစိုးရလည်းတာဝန်ရှိနေတယ်လို့သက်ဆိုင်ရာပြည်ထောင်စုရွေးကောက်ပွဲကော်မရှင်အပါအဝင်ကော်မရှင်အဆင့်ဆင့်အားလည်းတာဝန်တွေရှိနေတာတွေ့ရပါမယ်။ဒါအပြင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဒါနဲ့ပတ်သက်ဆက်နွယ်နေတဲ့ရွေးကောက်ပွဲနဲ့ပတ်သက်ဆက်နွယ်နေတဲ့တာဝန်ရှိတဲ့လူတွေအဖွဲ့အစည်းတွေအားလုံးအကျုံးဝင်ပါတယ်။အဲ့တော့ဒီပုဂ္ဂိုလ်တွေဒီအဖွဲ့အစည်းတွေအားလုံးကအခု2020ရွေးကောက်ပွဲဟာအခုကျွန်တော်ထုတ်ပြလိုက်တယ်လို့မြေပြင်မှာဖြစ်စဉ်တွေကဒီလိုတွေဖြစ်တယ်။ပြုစုထားတဲ့စီရင်စရာတွေမှာလည်းပဲဒီဟာတွေကိုပံ့ပိုးပေးနိုင်တဲ့နော်မဲဖောင်းပွားမှုတွေအများကြီးဖြစ်နေတယ်။အဲ့တော့ဒီနှစ်ခုမှာတာမန်တိုက်ဆိုင်မှုတော့မဟုတ်ဘူး။နော်ဒီလိုတိုင်းဒေသကြီးတော့ကိုယ်တည်းလောက်ဦးမြင့်ဆိုးပြောသလိုဒါကြိုတင်ကူးကြံရွယ်ချက်တာသင်ရှားနေတာတွေ့ရပါတယ်။အဲ့ဒါကြောင့်မလို့ဒီတာဝန်ရှိတဲ့လူတွေကဒီအပြစ်ကိုကျူးလွန်တော့မှာလားဆိုတဲ့မေးခွန်းမျိုးကိုကျွန်တော်တို့ကဖြေဖို့လိုပါတယ်။ဒါကိုကျွန်တော်တို့ကနော်မှန်ပါတယ်လို့ဇွတ်ပိတ်ငင်းပြီးတော့ဒိုလိမဟုတ်ရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်ကအပြီးပြတ်ဖြစ်ပြီးဆိုတဲ့ပုံမှန်ကိုကင်တွယ်ပြီးတော့ရန်ပြည်မယ်ဆိုလေသူ့သဘောပါသူ့သဘောပါကျွန်တော်တို့ဒီနေ့လုပ်တာဟာဘဒုကိုအနိုင်ရခြင်းလို့ဘဒုကိုအပြည့်ရခြင်းလို့ဆိုတဲ့စိတ်ဆန္ဒစိုးစည်းမြမပါပါဘူးအခုဒီအခမ်းအနားမှာရောဒီကျွန်တော်တို့ထုတ်လွှင့်နေတာတွေကိုကြည့်ရှုနေတဲ့ပြည်သူတွေအများစုဟာတရားမျှတမှုကိုလိုလားတဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ဆောင်ရွက်နေတာဟာတရားမျှတမှုရရှိဖို့ဖြစ်ပါတယ်အဲ့တော့ပြည်သူတွေရဲ့တောင်းဆိုလာတဲ့တရားမျှတမှုကိုလက်လူရှုမယ်ဆိုရင်သူတမိုင်းသူရေးတာပဲဖြစ်ပါတယ်ဒါဟာပြည်သူဆန္ဒကိုစန့်ကျင်တာပဲဖြစ်ပါတယ်ကျွန်တော်သတင်းစာရှင်းလင်းပွဲရည်ရွယ်ချက်ကပြည်သူတွေကိုတရားမျှတမှုရရှိစေရန်လို့ကျွန်တော်ပါပါတယ်ပြည်သူတွေရင်ထဲမှာတရားမျှတမှုမရှိဘူးလို့ခံစားနေရပါတယ်ကျွန်တော်ရိုးရိုးပုံမှန်လင်းလင်းပြောရင်အချို့တော့တက်ကြီးရွယ်ဦးတွေရဟန်းတန်ဃာတွေအတော့ကိုစိတ်နှလုံးညှိုးနွမ်းနေကြတာတွေ့ရပါတယ်ဒီနေ့ဒီအိမ်ရတဲ့လဲနေတဲ့လူတွေလည်းရှိပါတယ်ကျ
ကျွန်တော်တို့ပြောပွဲမြို့နယ်ရဲ့ရန်တာကြောင်းပြန်ဖြစ်နေတဲ့အတွက်အဲ့တော့ဒါကိုကျွန်တော်တို့တွေပြည်သူအစိုးရဖြစ်တယ်ပြည်သူကိုနားပြုတဲ့ရွေးကောက်ပွဲကော်မရှင်ဖြစ်တယ်ဆိုရင်လက်လူရှုမယ်လို့ကျွန်တော်မထင်ပါဘူးနော်အကယ်၍လက်လူရှုခဲ့ရင်လည်းပြည်သူတွေရဲ့ကြံခတ်တာကိုပဲခံရမှာဖြစ်ပါတယ်အဲ့တော့ဒီအခြေအနေကတော့အဆုံးထိဆက်လက်ပြီးတော့ဆောင်ရွက်ကြမယ်လို့ကျွန်တော်ကတော့ဒီလိုမြင်ပါတယ်အဆုံးထိဆိုတာကတရားမျှတမှုအဖြေရတဲ့အထိလုပ်ကြရမယ်လို့ပြောတာပါကျွန်တော်တို့အခုမရပါဘူးကျွန်တော်ခုနပြောနေတဲ့စီးရင်တွေကိုစစ်စစ်ပေါ်ထုတ်နေတဲ့အချက်လက်တွေဟာမပြီးပြတ်သေးပါဘူးရသလောက်ကိုပဲကျွန်တော်တင်ပြနေတာဖြစ်ပါတယ်ပြီးပြတ်သလောက်ထဲကပမာဏမှာမနှဲဘူးဆိုတာကျွန်တော်တို့အားလုံးမြင်နိုင်ကြားနိုင်သိနိုင်ပါတယ်အဲ့ဒါကြောင့်မလို့ဒီရွေးကောက်ပွဲရလဒ်ကြီးမှာဒါတရားမျှတမှုမရှိဘူးဆိုတာသင်ရှားတယ်ပြောချင်ပါတယ်ဥပမာအဖြစ်ကျွန်တော်ရဲ့ဒီပြောပွဲမှာကျွန်တော်တို့ပြည်သူ့လွှတ်တော်ရဲ့ရရှိတဲ့မဲအနေအထားလေးကိုနည်းနည်းလေးအကဲဖြတ်ပြအောင်ကျွန်တော်ပြောချင်ပါတယ်အဲ့တော့2015တုန်းကရရှိတဲ့မဲနဲ့ဒီနေ့ကျွန်တော်တို့ USDP ရရှိတဲ့မဲဟာ8000ကျော်ပါပါတယ်ညော်နေတော့ပါတယ်ဟိုဘက်ကပါတီရဲ့မဲက4000ကျော်ပို့လာပါတယ်အဲ့တော့စုစုပေါင်းရတဲ့မဲရည်အတွက်ကိုနှိုင်းယှဉ်ရင်မဲ3000ကျော်ကျွန်တော်တို့ USDP ပါတီကညော်နေနေတာတွေ့ရပါမယ်အဲ့တော့ဒါကိုသုံးသပ်ကြည့်မယ်ဆိုရင်USDP ပါတီကျွန်တော်တို့ဒီကံမျိုးပါတီကညော်နေသွားတဲ့8000အပြင်ဟုတ်ကလားနောက်ထပ်လိုအပ်နေတဲ့နောက်ထပ်တိုးလာတဲ့မဲပေါင်းမဲဆိုတာလူဝဲနေ3300နဲ့3334ယောက်အဲ့ဒီလူပုဂ္ဂိုလ်အားလုံးမှာအဲ့ဒီပါတီကိုပဲမဲပေးတယ်ဆိုတာဖြစ်နိုင်ရည်ရှိပါမလားအဲရိုးရိုးလေးတွေးဖို့ပြောတာခုနဦးမောင်မောင်လည်းပြောသွားတယ်အဲ့တော့ဒီကိန်းဂဏန်းအရာခုနကျွန်တော်တို့ပုံစံတစ်ကိုစစ်ဆေးတွေ့ရှိချက်တွေဟာသွားပြီးတော့ပါဖြစ်တယ်ဆက်ဆက်နေတာအတည်ပြုနေတာတွေ့ရပါလိမ့်မယ်နော်ဒါကြောင့်မလို့ဒီလိုအခြေအနေမျိုးတွေကိုကျွန်တော်တို့တွေပြည်သူတွေအားလုံးသိရှိနားလည်ပြီးတော့ပြည်သူတွေမျှော်လင့်နေတဲ့နော်တရားမျှတမှုကိုသက်ဆိုင်ရာတာဝန်ရှိတဲ့လူတွေဆောင်ရွက်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဒုတိယမေးခွန်းပေါ့နော်ခင်နဲ့ယခုပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့လှုပ်ဆောင်ချက်ဒါဟာကျွန်တော်တို့ပါတီအနေနဲ့တော့တောင်းရှိတဲ့လူတွေအကျဉ်းချင်းထပ်ထပ်ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့ပတ်သက်လို့ဒီ2016တဲကနေအစမ်းကမှကျွန်တော်တို့တရားမျှတတဲ့လွတ်လပ်တဲ့ရွေးကောက်ပွဲဖြစ်စေဖို့အတွက်ပြည်သူတွေရဲ့မှန်မှန်ကန်ကန်ရည်တည်တွေကိုကျွန်တော်တို့တွေအများကြီးတင်ပြခဲ့တယ်ဆွေးနွေးခဲ့တယ်နော်ထောက်ပြခဲ့တာတွေအိတ်ဖွင့်ပေးစာတွေပေးခဲ့တာတွေအများကြီးရှိပါတယ်တို့တော်လည်းပဲဒီတင်ပြချက်တွေကိုအရေးတူဆောင်ရွက်ဖို့ဟာအနည်းချင်းပဲတွေ့ရပါတယ်အဲ့တော့ယခင်ရွေးကောက်ပွဲကော်မရှင်အနေနဲ့ဟာဒီရွေးကောက်ပွဲကော်မရှင်ရဲ့လုပ်ရက်တွေတမကြတယ်ပွင့်လင်းမြင်သာမှုရှိတယ်ဆိုတာကိုစောင့်ကြည့်လေ့လာဖို့ဒီကနေ့2015ရွေးကောက်ပွဲဟာအပြည့်အဝပေးထားပါတယ်အဲဒီ2020မှာလည်းပေးမယ်လို့အတန်ကြီးထွက်လာပါတယ်သို့တော်လည်းပဲနောက်ဆုံးတော့အဖွဲ့တွေကပဲရတယ်လို့ကျွန်တော်သိပါတယ်ကျွန်တော်မဲယုံမှာလည်းပဲမဲယုံတချို့မှာအဲ့ဒီလေ့လာခွင့်ရတဲ့အဖွဲ့တော့တွေ့ပါနော်ကျန်တဲ့လူတွေတော့မတွေ့ပါဘူးအဲ့တော့စောင့်ကြည့်လေ့လာရေးဆိုတာဟာကျွန်တော်တို့တိုင်းပြည်ရဲ့ရွေးကောက်ပွဲလုပ်ငန်းစဉ်အားလုံးကိုတမန်ကျသွားတဲ့နော်
慢干ဖြစ်စေဖို့စောင့်ကြည့်လေ့လာပြီးတော့အကြံပြုမဲ့အဖွဲ့ပဲဖြစ်ပါတယ်အဲ့တော့ဒီစောင့်ကြည့်လေ့လာရေးအဖွဲ့တွေအတွက်ရခင်ဥတည်တော့ကော်မရှင်လက်ချက်တုန်းကအချက်ပေါင်းဒါ14ချက်သတ်မှတ်ပေးထားတယ်လို့သိရပါတယ်အဲ့ဒီ14ချက်ထဲမှာအခု2020ရွေးကောက်ပွဲကော်မရှင်က4ချက်ကိုပယ်ဖျက်ထားပါတယ်အဲ့ဒီပယ်ဖျက်ထားတဲ့4ချက်ဟာဥတင်ပြထားတဲ့အချက်4ချက်ပဲဖြစ်ပါတယ်ဒါကိုလည်းပဲပြည်သူတို့ကဒီ4ချက်ပယ်ဖျက်မှုနဲ့ပတ်သက်ပြီးတော့နော်သတင်းစာမှာစောင်းကားရေးထားတာရှိပါတယ်အဲ့တော့စောင့်ကြည့်လေ့လာတဲ့အဖွဲ့ကိုဒီရွေးကောက်ပွဲနဲ့ဆိုင်တဲ့ဥပဒေတွေမျိုးဥပဒေတွေလုံလုံနေတဲ့အမိန့်ညွှန်ကြားချက်တွေဒါတွေအပေါ်မှာနော်လေ့လာသိရှိဖို့ပယ်ဖျက်ထားတာဟာအားသဘောနဲ့ဥပဒေကိုမသိအောင်အမိန့်ကိုမသိအောင်ညွှန်ကြားချက်ကိုမသိအောင်ဆိုတဲ့သဘောမျိုးဖြစ်ပါတယ်။နောက်ပြီးဒီရွေးကောက်ပွဲနီးလာတဲ့အချိန်မှာလည်းပဲခုနမဲဆွယ်စည်းဝေးမဲ့ကာလတွေနောက်တစ်ခါမဲစင်းပြုစုတဲ့အခြေအနေတွေကြိုတင်မဲ့တောက်ယူမဲ့အခြေအနေတွေကအချင်းချင်းအထက်ထပ်ကျွန်တော်တို့ပြည်သူကောကိုယ်စားလှယ်လောင်းတွေကိုမျက်စိလဲတော့အောင်ကိုအမိန့်တွေညွှန်ကြားချက်တွေထုတ်နေတာတွေ့ရပါတယ်ဒီကြားထဲလည်းပဲဆက်ဆက်ပြီးတော့ကျမ်းမာရေးဝန်ကြီးဌာနက30ဖြစ်လိုက်50ဖြစ်လိုက်ကတ်သက်ချက်တွေအမျိုးမျိုးကျွန်တော်တို့နောက်ဆုံးကတ်သက်ချက်ကိုကျွန်တော်တို့လိုက်ရှာပြီးတော့မှကျွန်တော်တို့လိုက်လာဆောင်ရွက်ရတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့ရွေးကောက်ပွဲကော်မရှင်အနေနဲ့အခုလိုငကိုပါတီအသီးသီးနဲ့ညှိနှိုင်းထုတ်ပြန်ထားတဲ့ဒါရွေးကောက်ပွဲဆိုင်ရာကျင့်ဝတ်ဆိုတာရှိပါတယ်အားလုံးလက်မှတ်ရေးထိုးထားတဲ့ကျင့်ဝတ်ပါအဲ့တော့ဒီကျင့်ဝတ်ထဲမှာသတ်မှတ်ထားတဲ့စည်းကမ်းချက်တွေနဲ့ကျွန်တော်ကိုယ်စားလှယ်လောင်းဦးမြင့်စိုးကြီးပြောသလိုပြုလုပ်ဖောက်ဖျက်နေတာတွေတွေ့နေရပါတယ်နော်ပမာအားဖြင့်ဒီကြိုတင်မဲကိစ္စတွေမှာအင်တာဟောင်းကိုပေါ့ရောရောဖြစ်သွားတာအများကြီးတွေ့ရပါတယ်အဲ့တော့ဘယ်လိုအနေထားပဲဖြစ်ဖြစ်နော်ဒါခွင့်ပြုရမယ်ဆိုတဲ့နော်ပုံစံမျိုးဖြစ်သွားပါတယ်ဘယ်နှမတွေမဲစာရီတွေသူတို့ရဲ့အားနည်းချက်တွေမဲသစိတ်တုံးတွေသူတို့ရဲ့အားနည်းချက်တွေနောက်တစ်ခါခုနဒီကြိုတင်မဲကိုတာဝန်ယူဆောင်ရွက်ရမယ်ကော်မရှင်တွေသူတို့စိတ်တိုင်းကြတာကကြောင်းတစ်ခါတရားတူဆန်းတူဖြစ်နေပါတယ်ဒါကိုကျွန်တော်တို့ကိုယ်တိုင်ကြီးတွေလိုက်ကြည့်ပြီးတော့မှသက်ဆိုင်ရာမြို့နယ်ကော်မရှင်ခရိုင်ကော်မရှင်နဲ့ဆက်သွယ်ပြီးတော့ဒါတော့မတက်တော့ဘူးဒါတော့ဥပဒေကဒီလိုဖြစ်တယ်ဒါလေးပြီးတော့ပြန်ပြင်ပေးပါဒီလိုကျွန်တော်တို့ကဝိုင်းဝန်းပြီးတော့ကူညီရတဲ့အနေအထားကြီးဖြစ်ပါတယ်ဆိုလိုတာကတော့နိုင်ငံတော်ကစစ်အနေနဲ့တိကျပြတ်သားတဲ့ညွှန်ကြားချက်မူလထုတ်ပြန်ထားတဲ့ဥပဒေနဲ့ဤဥပဒေနဲ့ကိုက်ညီတဲ့ညွှန်ကြားချက်မျိုးကိုထုတ်ပြန်ဖို့လုံးဝအားနည်းတယ်လို့ပြောချင်ပါတယ်။ဘာလို့ဥပဒေစီမံစည်းကမ်းတိတိကျကျထုတ်ပြန်ထားရင်ဘယ်သူမှခုနတရားနဲ့ပြုကျင့်လို့မရဘူး။ဥပမာဆိုတော့ခုနတူဒီမဲတွေမတော်တဆပြဲသွားလည်းရတယ်။မှားတယ်လည်းရတယ်။ကော်မကတ်လည်းရတယ်။ကော်ကတ်လည်းရတယ်ဆိုတော့ထုတ်ပြန်ချက်တွေကဘာလို့ရတယ်ဆိုတဲ့အဖြေဖြစ်သွားတယ်။ဒီမျိုးကဖြစ်တဲ့သလားနိုင်ငံတော်အဆင့်မှာနိုင်ငံတော်ကဒီရွေးကောက်ပွဲကြီးကိုမဖြစ်မနေ9နှစ်ပြည့်ရင်လုပ်ရမယ်ဆိုတာသက်ဆိုင်ရာအစိုးရနဲ့သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ကသိထားပြီးသားပါ။ပြုတင်ပြင်ဆင်မှုတွေလည်းအပြည့်အဝလုပ်ပေးရမယ်။အဲ့တော့မူဝါဒတွေစီမံစည်းကမ်းတွေထုတ်ထားတာဟာကျွန်တော်တို့ခုလိုဖြစ်နေရင်အဲ့ဒီစောင့်ကြည့်လေ့လာရေးအဖွဲ့တွေကကြိုတင်ကြည့်ရှုလေ့လာခွင့်ပေးလိုက်ရင်ဒီအတိုင်းအများကြီးထွက်လာပြီးတော့ဒီရွေးကောက်ပွဲကအခုကျွန်တော်တို့ပြောတဲ့လုပ်ချင်တယ်လို့ပေးချင်တယ်လို့ယူချင်တယ်လို့ယူလို့ရတဲ့အနေအထားမျိုးမဖြစ်တော့ဘူးပေါ့ဒါတွေကိုကျွန်တော်တို့ဗာပြတယ်အဲ့ချက်လိုက်ခြင်းအပြင်အခုလိုတရားမဲ့ပြုကျင့်မှုကိုအားပေးတယ်လို့ဖြစ်စီပါတယ်
ဒီလိုပဲခုနမဲစင်းပြုစုတာနဲ့ပတ်သက်ပြီးတော့နော်ဒါကြိုတင်အချိန်ယူပြီးလုပ်တဲ့ကိစ္စပဲနောက်တစ်ခါသက်ဆိုင်ရာနယ်မြေမှာကတ်ထားတယ်မကြည့်လို့ဒါတွေဖြစ်နေတာပေါ့လို့တစ်ဖက်ကပြောကောင်းပြောပါလိမ့်မယ်နော်ဘယ်အလုပ်ပဲမဆိုတချို့ဟာဥပဒေနဲ့အညီလုပ်ဖို့လိုအပ်ပါတယ်နော်ခုနကျွန်တော်တို့ကိုယ်စားလှယ်တွေနဲ့ပြင်ပြတယ်ကျွန်တော်နေမြေမှာလည်းဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ဘက်ကဒီကံကျိုးပါတီကိုအားပေးမဲ့ရွာသားတော်တော်များများ2015တုန်းကတကောင်စင်းလည်းရှိတယ်2015မှာလည်းမဲပေးခဲ့တယ်သို့တော်လည်းအဲ့ဒီလူတွေကိုထပ်တိုးဖို့သက်ဆိုင်ရာပုံစံနဲ့တကွာသွားပြီးတော့တင်ပြနေမယ်လည်းပဲတိုးပြီးတာမရှိခဲ့ပါဘူးသို့တော်လည်းတစ်ဖက်ပါတီရဲ့အနေအထားမျိုးကတော့မဲပေးတဲ့နေ့မှာတော့မှတိုးပြီးတဲ့ဖြစ်စဉ်တွေဖြစ်ခဲ့တာဘာသဘောလဲတရားရဲ့လားဒါတွေကိုလည်းပြောမှာပါသက်ဆိုင်ရာတာဝန်ရှိတယ်ဘယ်တော့အဲ့ဒါတွေတိုင်ဖို့ဥပဒေအရေးယူဖို့ကျွန်တော်တို့ကဥပဒေအရေးယူဖို့ကိုဥတီပီဒီရှင်းလင်းပွဲလုပ်နေတာမဟုတ်ဘူးတရားမမျှတတာကိုတရားမျှတအောင်လုပ်ပြီးလို့ဒီသတင်းစာရှင်းလင်းပွဲလုပ်တာပြည်သူတွေဟာတရားမျှတအောင်လုပ်ခြင်းနဲ့ပြည်သူတွေကိုတကယ်ချစ်တယ်ပြည်သူရဲ့အစိုးရဖြစ်တယ်ပြည်သူရဲ့မျိုးပေါ်ဖြစ်တယ်ဆိုရင်ဒီပြည်သူဆန္ဒကိုကျွန်တော်တို့ခံရောပြရမှာဖြစ်တယ်ဒီမဲရှင်းတွေပြုစုလို့မှလည်းပဲသက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးပေါင်းစည်းပြီးပြုစုခဲ့တာပဲဒီကျွန်တော်တင်ပြခဲ့တဲ့စရင်းတွေကိုတည်တည်ချာချာကြည့်နေထိုင်ကြည့်နေတဲ့ကိုအံ့ဩရတယ်ခုနကျွန်တော်ပြောသလိုပဲပောက်ပုံတွေတူနေတာတော့မှဟုတ်လားအဖေလွဲတယ်အမေလွဲတယ်အသက်လွဲတယ်ဒီလိုတွေအမျိုးမျိုးနဲ့တစ်ချိန်မဟုတ်နှစ်ချိန်သုံးချိန်ထပ်ထည့်တယ်အဲ့ဒါတွေဟာခုနကျွန်တော်ပြောတဲ့3000ကျော်တိုးလာတဲ့အရေးအတွက်ကိုယူဆလို့မရဘူးလားဒါဟာကျွန်တော်ပြောပွဲတစ်ခုလည်းရှိသေးတယ်ဒါနိုင်ငံလုံးမှာလည်းပဲဒီလိုဖြစ်ကောင်းဖြစ်နေတယ်အဲ့ဒါကြောင့်မလို့ဒီမဲစင်းကိုအစတိုင်းကအဲ့ဒီစောင့်ကြည့်လေးလာရဲ့အဖွဲ့တွေကိုပြုစုတာကိုကြည့်ခွင့်ပေးလိုက်ရင်အဲ့ဒီအမှားတွေပါလာမှာမဟုတ်ဘူးအဲ့တော့ပြောင်းပြန်ကောက်ရရင်ဒီလိုအမှားတွေပါလာခြင်းလို့ဒီလိုဖန်တီးခြင်းလို့ပေးမကြည့်တာလားဒီဘယ်ချင်းပြုစုတာကိုလေးလာခွင့်မပြုတာလားဒီအပိုက်ကိုဖြုတ်လိုက်တာလားလို့မေးရမလို့ဖြစ်ပါတယ်ကဲလက်မရိုက်နေတာအဲ့လက်မရိုက်နေတာလည်းပဲကျွန်တော်တို့ကိုယ်တိုင်စာအုပ်တွေကိုဘလောက်ပါတယ်လို့မေးတာ50အပြည့်အကုန်မပါဘူးတချို့48ရက်ပါတယ်တချို့48ရက်ပါတယ်တချို့50ပါတယ်တချို့50ကျော်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီပုံစံတွေကိုငကိုနဲ့စတင်လက်ခံတဲ့ပုံစံတွေကိုစစ်ဆေးခွင့်တောင်းတာဒါတွေကိုခုနပြောတဲ့စောင့်ကြည့်လေးလာရဲ့ဘက်ကိုပေးကြည့်လိုက်ရင်ကျွန်တော်တို့ဘာဖြစ်လဲမလုံလောက်တာတွေမဖြစ်နိုင်ကျွန်တော်တို့နိုင်ငံမှာအသက်ရှင်နဲ့ပြည့်ပြီးတဲ့မဲပေးခွင့်ရှိတဲ့လူဦးရေပုံရင်လည်းသူတတ်မှတ်ထားတယ်ညွှန်ကြားခြင်းနဲ့အညီဟုတ်ကလားဗနေရာတိုင်းလုံးပုံမယ်တိတိကျကျအဲ့ဒီရှေ့မှာကျွန်တော်တို့ဘာဖြစ်လဲဂိုင်းကြီးပြင်တွက်ပြီးတော့ထိပ်တွေ့သိသိထားနိုင်ကိစ္စဖြစ်ပါတယ်နော်တို့တော်လည်းပဲအခုဒါနိုင်ငံအနှံ့ကြားမှာဖြစ်ပြနေတဲ့ရုပ်ောက်ဝဲပြီးမှမဲစင်းတွေတွေ့တဲ့ဖြစ်စဉ်တွေမဲလက်မှတ်တွေတွေ့တဲ့ဖြစ်စဉ်တွေမဲစာရင်းတွေတွေ့တဲ့ဖြစ်စဉ်တွေစာအိတ်တော့တချို့ကတော့ငင်းညတာပေါ့စာအိတ်ကပြီးလို့လွတ်ပြလိုက်တာဟုတ်ပါပြီအဲ့ဒါဆိုမဲစင်းတွေကြတော့မဲစာရွက်တွေကြတော့မဲလက်မှတ်တွေကြတော့ပို့လို့လွတ်ပြလိုက်တာလားဒါတွေကျွန်တော်တို့အများကြီးစဉ်းစားရမှာအဲ့တော့ဒီမဲစင်းပြုစုဒီမဲလက်မှတ်ရိုင်းနေတာနဲ့ပတ်သက်လို့လည်းသက်ဆိုင်ရာနော်တာဝန်ရှိတဲ့လူတွေနဲ့စောင့်ကြည့်လေ့လာရေးအဖွဲ့တွေနဲ့ပူးပေါင်းပြီးလုပ်လိုက်ရင်ခုနအတမန်ဟုတ်တရားမဲ့ပြုကျင့်မှုမဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကြောင်းပြန်ပြန်လေးရင်ဒီလိုဖြစ်ချင်လို့ဒီအချက်ကိုဖြုတ်လိုက်တာလားမဲစင်းမဲလက်မှတ်တွေကိုရိုက်ချင်တယ်လို့ရိုက်လို့နိုင်အောင်စောင့်ကြည့်ဖို့မပေးတာလားဒါစဉ်းစားရမယ်ဖြစ်ပါနောက်ဆုံးတစ်ခုကပါလဲကန့်ကွက်လွှာတွေကန့်ကွက်မှုတွေအဲ့တော့ဒီကန့်ကွက်မှုတွေကကျွန်တော်တို့ပြောပြီးပြီလေတရားမဲ့ပြုကျင့်မှုတွေပဲကိုယ်တည်းလောင်းတယောက်ဟာဒီရွက်ောက်ပွဲကတရားမဲ့ပြုကျင့်တယ်လို့
ကျွန်တော်တို့ဖြစ်စဉ်ဖြစ်ရက်တွေဖြစ်ပေါ်လာရင်အလိုလိုနေရင်ကျွန်တော်တို့ကန့်ကွက်စရာတော့မလိုဘူးသူရရှိထားတဲ့ကိုယ်တည်းလောင်းကနေပြည့်ပြပါတယ်အဲ့တော့ဒီကန့်ကွက်ပါတွေနဲ့ပတ်သက်လို့လည်းပဲဘာပဲဖြစ်နေဘလို့အထီအောင်တရားမဲ့မှုတွေဖြစ်နေလို့ကန့်ကွက်တယ်လေနောက်ပြီးတော့ဒီကန့်ကွက်လွှာတွေမှာဆုံးဖြတ်စဉ်းစားမှမဲ့သူဒီလက်ရှိအနာယပါတီကဖွဲ့စည်းထားတဲ့အာဏာရလက်ရှိနိုင်ငံတော်အစိုးရကဖွဲ့စည်းပေးထားတဲ့ဒီကောက်ပွဲကော်မရှင်ကစဉ်းစားဆုံးဖြတ်မှာဖြစ်တယ်အဲ့တော့ဒီဆုံးဖြတ်ချက်မှန်တယ်မှားတယ်ဆိုတာဒီအမှုကိုစစ်စစ်ဝင်မပေးရင်တော့ဘယ်လိုနည်းနဲ့မှမသိနိုင်ဘူးပေါ့ကျွန်တော်တို့ပြီးခဲ့တဲ့2015ခုမှလည်းပဲကျွန်တော်တို့ဒီကံပြုပါတီအနေနဲ့တင်သွင်းခဲ့တဲ့အမှုတွေတစ်ခုမှမနိုင်ပါဘူးဗျအားလုံးပါဖြစ်တဲ့အရှုံးပေးတာကြီးပဲအကြောင်းတစ်ခုမဟုတ်တစ်ခုနဲ့တက်ထုတ်တာပဲအခုလည်းပဲကျွန်တော်တို့တင်တဲ့အမှုတွေဒီလိုပဲလာအောင်မလားပြောမှန်းတာပါအားလုံးပြည်သူတွေကဒီလိုပဲပြောတယ်ကျန်တို့လုပ်နေခင်ဗျားတို့တင်နေတာဟုတ်လားအောင်မြင်ပါမလားဒီနေ့ဒီသတင်းစာရှင်းလင်းပွဲကိုလည်းဒီလိုပဲပြောတယ်ဟုတ်မကြီးကြီးနော်ဒီနေ့တော့ဒီမေးတယ်လို့ပဲမဖြစ်နိုင်ရင်ဘာဖြစ်မလဲဒီမျိုးပေါ့နော်အဲ့ဒါကြောင့်မလို့ဒီအချက်တွေကိုနော်စောင့်ကြည့်လေ့လာသူတွေကိုနော်ခွင့်မပြုဘဲနဲ့ပယ်ဖျက်လိုက်တယ်ဆိုတဲ့ဟာအဲ့ဒီ2020ရွေးကောက်ပွဲကြီးကိုတရားမဲ့ပြုကျင့်မှုဖြစ်အောင်နော်အစပြုဖန်တီးဆောင်ရွက်မှုလို့ပတ်သက်စားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီကော်မရှင်နှစ်ရက်ရဲ့လှုပ်ဆောင်ချက်အပေါ်မှာဒီလိုပဲကျွန်တော်တို့သုံးသပ်ရပါတယ်နောက်တစ်ခုကကျွန်တော်တို့ရွေးကောက်ပွဲရလဒ်ပေါ့နော်ကျွန်တော်ထင်တာတော့ရွေးကောက်ပွဲရလဒ်မှာကျွန်တော်ဒီခိုင်တို့ပါတီကရှုံးနေသားတဲ့အတွက်ရှုံးမဲတယ်ပေါ့လေခုနပြောတဲ့စကားတော့မစားရတဲ့မဲတဲ့နဲ့ကျွန်တော်တို့မကတ်ပါဘူးတက်စရာလည်းမလိုပါဘူးအခုပွဲရတယ်ပဲကျွန်တော်တို့ရှုံးလို့ရှုံးမဲတာလည်းမဟုတ်ပါဘူးအရှုံးအနိုင်ကိုကျွန်တော်ကောင်းထဲမှာကျွန်တော်တို့ထည့်ပြီးစဉ်းစားပါကျွန်တော်တို့အခုလုပ်နေတာတရားမျှတမှုပါပြည်သူတွေလူကျင်တာလည်းတရားမျှတမှုပါအဲ့ဒီနိုင်ငံတော်ကြီးဟာ2020လုတ်သွားတဲ့ရွေးကောက်ပွဲကြီးဟုတ်ကလားတရားမဲ့ပြုကျင့်မှုတွေနဲ့ပြီးဆုံးသွားတယ်လို့ကဘာကပြောဆိုတာကိုလက်ခံသွားမှာလားတရားမဲ့ပြုကျင့်မှုတွေရှိနေတယ်ဆိုတာကိုကျွန်တော်တို့အထောက်အထားတွေနဲ့ရောစင်းများတွေနဲ့ရောမြင်မြင်ချင်းရောစာရွက်စာတမ်းတင်ထားတွေရောတင်ပြထားပြီးဖြစ်တယ်ဆက်လည်းကျွန်တော်တို့တင်ပြမှုမှာဖြစ်တယ်တော်တော်အဲ့ဒီအပေါ်မှာမှန်ဤတရားဤမတရားဤမြတ်တာဤမမြတ်တာဤဆိုတာသုံးချက်ပေးဖို့ပဲလို့ကျွန်တော်တို့ကနော်ခုနရွေးချယ်ထားတဲ့ကိုယ်တည်းတွေကိုတိုက်နေတာမဟုတ်ဘူးကျွန်တော်တို့တိုက်နေတာအဲ့ဒီပြည်သူတွေရင်ထဲမှာခံစားနေရတဲ့မတရားခံစားနေရတဲ့ခံစားချက်ကိုကုစားပေးတာနောက်ပြီးနိုင်ငံတော်အတွက်တရားမျှတတဲ့လွတ်လပ်တဲ့ကျွန်တော်တို့ကမ္ဘာမှာရည်သင်းမှာရှိဒီနိုင်ငံဆိုတာကိုပြချင်လို့လွတ်လပ်ပြီးတရားမျှတတဲ့နိုင်ငံဖြစ်တယ်ဆိုတာကိုပြချင်လို့နိုင်ငံရဲ့ဂုဏ်သိက္ခာကိုထိန်းကျင်လို့ဒါလုပ်တာပါကျွန်တော်တို့မစားရတဲ့အမဲကိုတဲနဲ့ဖက်တာမဟုတ်တယ်လို့ရှုံးလို့လည်းသူများကိုမဲနေတာမဟုတ်ဘူးရှုံးခြင်းနိုင်ရင်ဆိုတာတိုင်ပွဲတိုင်းမှာရှိတယ်ဒီကိစ္စဟာတိတ်အရေးမပါဘူးအရေးပါတာဟာကျွန်တော်တို့ကပြည်သူတွေအတွက်နိုင်ငံအတွက်ဘာဖြစ်ရမလဲတရားမျှတတဲ့ရွေးကောက်ပွဲဖြစ်ရဒါကိုကျွန်တော်တို့ဥတည်ပြီးဆောင်ရွက်တာပါလို့ကျွန်တော်ဖြေချပြရစီဟယ်လိုကျွန်တော်တို့ access to တဲ့နေရာမှာမိဘအထုံးလို့လောက်ရှိတာဆိုတော့ခဏခဏပြောတယ်ဒီကျိုးတင်စီစဉ်ထားတဲ့ဒီခုတည်းမဲမတပေါင်းတွေရာကျိုးတင်စီစဉ်ထားရဆိုပြီးတော့ဒီကောက်ချက်ချတာပြရတယ်ဆိုတော့အဲဒီထဲမှာမှတ်ပုံတင်တဲ့ဘက်ဒီပြောင်းလာတာမျိုးတွေနောက်တစ်ခုအဖေနာမည်ကိုလည်းပြောင်းလာမျိုးတွေဆိုတော့ဒါတွေလည်းတွေ့ရတယ်ဆိုပြီးတော့အဲဒီထဲမှာဆိုရင်ဒါ UEC က
ဒါမျိုးကိုစီစဉ်ခွင့်မရှိတဲ့အတွက်ဒီတခြားဌာနဆိုင်ရာတွေများဒီပါနေသေးလားဆိုတဲ့ဟာမျိုးကျွန်တော်သိချင်ပါတယ်နောက်တစ်ခုကကျတော့ဒီရရှိရတဲ့အခုရရှိရတဲ့မဲမတာပါဆိုတဲ့ဒီအချက်အလက်တွေပေါ့နော်ဒီသက်ဆိုင်ရာဌာနဆိုင်ရာတွေကိုဒီတင်ပြကောင်းမှုရှိတာဒါလို့သူတို့ကိုတင်ပြနိုင်ကြရဆိုရင်ရောဒီတရားမှတ်တာမှုပြန်ရလာနိုင်တယ်လို့ပေါ့လုံခြုံမှုရှိတာပေါ့အခုမဲမတာပါဆိုတဲ့တက်တက်ပြီးတော့နော်နောက်ဆုံးတစ်ချက်ကကျတော့ဒီအခုရရှိတဲ့ဒီမဲမတာပါမှုဆိုတဲ့ဒီပမာဏကပေါ့နော်ပါတီကြီးတစ်ခုရဲ့ဒီအဓိကဒီယောဂပမာဆိုတဲ့အဓိကပါတီတစ်ခုပြန်ဆင်ရတာဆိုတော့အဲ့ပါတီကြီးတစ်ခုရဲ့ဒီပြန်ဆင်မှုမှာအပြောင်းအလဲဖြစ်သွားနိုင်ဖို့လောလောဆယ်ပမာဏပြီးရှိလာနိုင်တာပေါ့အဲ့ဒါလေးသိကြပါလားကျေးဇူးတင်ပါတယ်အဲ့တော့ခုနစီးစရာတွေပြောင်းတာပေါ့နော်အဲ့တော့ဒီလုပ်ငန်းစဉ် process ကိုတော့ကျွန်တော်တို့အသေးစိတ်မသိပါဘူးသို့တော်လည်းပဲကျွန်တော်တို့ဒီ2015ကနေဒီ20ဒီ9နှစ်တာကာလအတွင်းမှာတော့ကျွန်တော်တို့အကျိုးသဘောစင်းတောက်တယ်ဆိုတဲ့အလုပ်လုပ်ခဲ့တာကျွန်တော်တို့သိပါတယ်ရွာတွေရပ်ကွက်တွေမှာလက်ရှိနေထိုင်နေတဲ့လူဦးရေစီရင်ပေါ့နော်ဒါတွေအောက်ခံပြီးတော့လုပ်သွားတာဟာနော်ရှိပါတယ်အဲ့တော့ဒါတွေကဒီမှတ်ပုံတင်နေနာမည်တွေနာဝင်းနေတဲ့ပြည်တွေပြောင်းနေတယ်ဆိုတာတော့တကယ်တော့ဒီစရင်ပြုစုတဲ့ငါရွေးကောက်ပွဲကော်မရှင်ကဒါအဓိကဆောင်ရွက်တာဖြစ်တယ်ဆောင်ရွက်ခွင့်မှလည်းသူ့မှာပဲရှိတာမဲစင်းပြုစုတာသူ့အလုပ်ဖြစ်ပါတယ်သို့တော်လည်းပဲဒီမဲစင်းပြုစုဖို့အတွက်အချက်လက်တွေဒေတာတွေကောက်ပြီးတာကတော့ဒီစည်ရင်းတွေကိုကင်တွယ်ထားတဲ့ကျွန်တော်တို့သက်ဆိုင်ရာအုပ်ချုပ်ရေးပိုင်းကဖြစ်မယ်လို့ကျွန်တော်ဒီလိုပဲယူဆပါတယ်သက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းအသီးသီးကပြီးမှဟုတ်လားမောင်ဖြူအသက်ဘယ်လောက်မှတ်ပုံတင်ဘယ်လောက်အပေဘယ်လောက်အမေဘယ်လောက်ဆိုတော့စည်ရင်းရတာဖြစ်ပါတယ်နော်အဲ့တော့သက်ဆိုင်ရာဒီအိမ်တော်သူစည်ရင်းတွေကိုထိန်းသိမ်းတဲ့ဝန်ကြီးဌာနရှိပါတယ်အဲ့တော့ဒီဌာနကတော့စည်ရင်းအမှန်တိုင်းပြီးကောင်းပြီးနိုင်တယ်တို့ဒီမို့ဒီဌာနကပဲတွားဝင်ပူးပေါင်းပြီးတော့ဟုတ်လားခုနပြောသလိုနော်ပောက်ပုံတွေတစ်ခုတည်းကိုလူအမျိုးမျိုးဖြစ်အောင်ဒါလည်းမပြောနိုင်ဒါတွေကတည်တည်ချာချာစစ်စစ်ပေါ်ထုတ်ပြီးမှသိနိုင်တယ်ပြောချင်တာကတော့မေးခွန်းရဲ့အဖြေက UC တစ်ခုတည်းလှုပ်ဆောင်ချက်တော့မဖြစ်နိုင်ဘူးပါဝင်ပတ်သက်နေတဲ့ကျွန်တော်ခုနပြောသလိုနော်အဲ့တော့အထွေထွေအုပ်ချုပ်ရေးဦးစီးဌာနလည်းပါဝင်ပတ်သက်မှုရှိမယ်နောက်တစ်ခါခုနလူမှုကြီးကြပ်ရေးနဲ့ပြည်သူ့များဦးစီးဌာနဒါလည်းပါဝင်ပတ်သက်မှုတွေရှိနိုင်တယ်နော်နောက်တစ်ခါတပ်ပါတီနော်ဒီအဖွဲ့အစည်းတွေကလည်းဒီစီးရင်များတွေနော်ကောက်ယူလှုပ်ဆောင်မှုမှာပါဝင်နေတဲ့လူတွေလည်းပါကောင်းပါနိုင်တယ်နော်အဲ့တော့ဒီဟာဒီကြောင့်ခုနပြောတဲ့စကားလိုပဲတည်တည်ချာချာရှင်မရဲ့ချပြီးတော့နော်လှုပ်ဆောင်တဲ့လှုပ်ဆောင်မှုတစ်ခုလို့တော့ကျွန်တော်ကဒီလိုယုံကြည်ပါတယ်နော်အဲ့ဒါကြောင့်မလို့ပါဝင်ပတ်သက်မှုတွေကတော့ခုန UEC တစ်ခုတည်းတော့မဖြစ်နိုင်ဘူးနော်သက်ဆိုင်ရာဒါကိုပတ်မှုကိုကြီးဆောင်ရွက်တဲ့လူတွေရှိပါလိမ့်မယ်အကြမ်းဖျင်းတော့ခုနပြောတဲ့ဟာဒီလိုအုပ်ချုပ်ရေးဦးစီးဌာနနဲ့ပါဝင်ပတ်သက်မှုရှိနိုင်ပါတယ်ဘာကြောင့်လဲဒီအခြေခံစင်းဟာကျွန်တော်တို့ဘာဖြစ်လဲရက်ွက်ကြီးရောတက်လာတာဖြစ်ပါတယ်နော်အဲ့တော့ဒီကပြီးတဲ့စင်းပုံမှာကျွန်တော်တို့သက်ဆိုင်ရာကော်မရှင်ကရယူတာလည်းရှိပါတယ်အဲ့ဒါကြောင့်မလို့ဒီလိုဆိုရင်ဒီဌာနကနော်လေပေါဝင်ပတ်သက်ကောင်ပတ်သက်နိုင်တယ်နောက်တစ်ခါခုနလူမှုနဲ့ပြည်သူ့ရာဦးစီးဌာနလူမှုကြီးကြပ်ရေးနဲ့ပြည်သူ့ရာဦးစီးဌာနဒီဖွဲ့တွေနဲ့လည်းပေါဝင်ပတ်သက်မှုရှိကောင်းရှိနိုင်တယ်ဘာကြောင့်ဆိုတော့လူပုဂ္ဂိုလ်တွေရဲ့အင်အားစင်းဖြစ်နေလို့ပဲနော်အဲ့ဒီချက်မှာတော်တော်ကိုထူးထူးဆန်းဆန်းတွေ့ရပါတယ်
နော်ဝိနည်းတက္ကရီကိုနော်ဒါနောက်တစ်ခုကဘာပတ်သက်နိုင်လေးလဲဆိုတော့နည်းပညာပေါ့နည်းပညာနော်ဒါကွန်ပျူတာသမားတွေအားလုံးသိပါတယ်ဟုတ်ပါလားနော်ဒီကိန်းကဏ္ဍကိုစသွားလုပ်တဲ့မှာနည်းပညာပေါ့နော်အဲ့တော့လူတစ်ယောက်ကိုရတယ်သူ့မှာအချက်ရရချင်းသူ့နာမည်ရှိမယ်ဝိနည်းတက္ကရီရှိမယ်မှတ်ပုံတွေရှိမယ်အဖေနာမည်ရှိမယ်အမေနာမည်ရှိမယ်နေရာရှိတော့ရှိမယ်ဒီ6ချက်ကိုကွန်ပျူတာနဲ့ထည့်ပြီးတော့ကြိုက်တဲ့လို run တစ်စနှစ်စသုံးစလေးစပွားလို့ရတယ်အဲကျွန်တော်တို့လည်းကွန်ပျူတာကိုအခြေခံတင်ထားပြီးသားလူတွေကိုလို့ပြောပြတာအဲ့တော့ဒီလိုမှန်နည်းနဲ့အဖွဲ့အစည်းလဲပါကောင်းပါမယ်နော်ပြောမယ်ဆိုရင်ကျွန်တော်တို့လွတ်တော်ထဲမှာမင်းကလွတ်တော်ကိုယ်တည်းဥမောင်မြင့်ကောက်ွက်ခဲ့တာအကြောင်းပါဒီရုပ်ောက်ပွဲအတွက်အဖွဲ့အစည်းတစ်ခုကနေပြီးတော့ကွန်ပျူတာတွေဟုတ်ပြီလားတင်တာရသွားတဲ့ကိစ္စနဲ့ပတ်သက်လို့နော်ဒါဟာအမေရိကန်နိုင်ငံရဲ့နော်ဒါပတ်သက်နေတဲ့ကုမ္ပဏီဖြစ်နေတဲ့အတွက်ဒီကုမ္ပဏီဒီကွန်ပျူတာတွေပေးတဲ့ချိန်မှာအခွန်မဲပေးမှာလားဆိုတာသက်ဆိုင်ရာဒီရုပ်ောက်ပွဲနဲ့ပတ်သက်တဲ့နော် software တွေနော်မတင်အားကြတွေမထည့်ပေးဖို့ဒါဥမ္မာပုံပြဒါမိကုံမင်းများခဲ့တာရှိပါတယ်နော်အဲ့တော့ဒါနေရာနဲ့ဆက်ဆက်ပြီးတော့တွေ့ရမယ်အနေအထားဖြစ်ပါတယ်နော်ဒါကြောင့်မလို့နော်ဒါနဲ့ပတ်သက်ပြီးတော့နော်ပါဝင်ပတ်သက်မှုတွေကတော့နော်ခုနဒီလိုမျိုးရုပ်ောက်ပွဲကော်မရှင်နဲ့မကဘူးပါဝင်ပတ်သက်မှုတွေရှိနေနိုင်ပါတယ်လို့ပဲနော်ရှိနေနိုင်မှာတော့ရှိနေပါမယ်လို့ပဲကျွန်တော်ယုံကြည်ကြောင်းဖြေကြားနေပါတယ်နောက်ခုနကတော့ဒီမဲမတမာမှုတွေကြောင့်နော်တင်ပြပေးမယ်သက်ဆိုင်ရာနော်ရေးယူဆောင်ရွက်မှုမရှိဘူးဆိုရင်ဘာဆက်လုပ်မလဲဆိုတာအဲ့တော့ကျွန်တော်တို့ကတော့အမှန်တရားဖြစ်ပေါ်တဲ့အထိတော့ဆောင်ရွက်မှာပါလို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကအခုတွေ့ရှိတဲ့ကိန်းဂဏန်းအချက်လက်တွေရနော်ပါတီတစ်ခုရဲ့ရန်ကပြောင်းလဲသွားနိုင်လားတဲ့အဲ့တော့ခြုံပြီးပြောရင်ပြောင်းလဲသွားရမယ်ဒီကောဘယ်ဥပဒေရတရားမျှတမှုမရှိတဲ့ဆောင်ရွက်ချက်တွေဖြစ်တယ်လို့တွေ့ရင်အကုန်လုံးပြတ်တယ်တရားစွဲမှာမဟုတ်ဘူးနော်အဲ့တော့နိုင်ငံတော်ကလည်းပဲဒါကိုစဉ်းစားဖို့လိုပါတယ်နော်အဲ့တော့ဒီလိုဒီပညာရရောခုနလူကိုယ်တိုင်ရရောဒီစင်းတရားတွေကိုစပွားလာအောင်နော်လုပ်ပြီးတော့ထည့်ပြီးတော့အမဲရယူထားတာဖြစ်တဲ့အတွက်ဒါတွေကိုမြေပြင်မှာကျွန်တော်မဲရလက်တွေပြန်လဲစီစစ်ခွင့်တင်ပြထားတဲ့စာဖြစ်ပါတယ်နော်အဲ့ဒီအချိန်မှာကျွန်တော်တို့ပုံစံတစ်ကအစပုံစံ19အထိလိုအပ်တဲ့ပုံစံတွေကိုကျွန်တော်တို့တောင်းခံထားပါတယ်ဒါအပြင်မဲစာအုပ်တွေဖြတ်ပိုင်းနေတော့ဒါတွေကိုတောင်းခံထားပါတယ်ခုနဆိုပါတော့လူတယောက်တည်းက2နေရာပေးထားတယ်အမှတ်စဉ်30မှာလည်းပေးထားတယ်အမှတ်စဉ်350မှာလည်းပေးထားတယ်လှန်ကြည့်လိုက်ရင်အေးမလို့ဘူးလေဟုတ်ဘူးလားဆိုတော့ဒါတွေကိုကျွန်တော်တို့ကစစ်စစ်ခွင့်ရဖို့လိုတယ်ခုနခုတဆိုပြောသလိုပဲနော်အဲ့တော့ဘာပဲဖြစ်နေလေဒါတွေကိုတမန်ကြတဲ့နော်အဖွဲ့ပေါင်းစုံပါတဲ့နော်ခုနအဖွဲ့တစ်ဖွဲ့ကတည်တည်ကြကြစစ်စစ်လိုက်ရင်မတရားမှုဆိုတာပေါ်သွားမယ်မတရားမှုဆိုတာပေါ်သွားရင်ဒီခုနကအခြေအနေဟာကြောင်းလဲသွားမှာပါလို့ဒါဟာအားလုံးချုပ်ပြီးတော့သိကြခြင်းဆိုတော့အခုကဒီအရေးကိုလည်းအစထားတာနော်ဒီတောင်းလဲပုဂ္ဂိုလ်နော်ပါတီတစ်ခုပေါ့နော်မေးတဲ့မေးခွန်းမှာရှင်းလေးပါပဲဒီနိုင်မလားလို့ဒီလိုမေးခွန်းမှာနော်ဒါဟာတာဝန်ရှိတဲ့လူတွေဆက်လုပ်မဲ့အပိုင်းမှာကျွန်တော်ဒီနေ့လုပ်နေတဲ့ပွဲဟာနော်ခုနဒီရချက်ကတရားမျှတတာပေါ်ထုတ်တာပါပဲတရားမျှတတဲ့ဟာကိုပြည်သူတွေကလိုချင်လို့ဒီဟာရအောင်လုပ်ပေးတဲ့ပွဲဖြစ်တယ်အဲ့တော့ဒီဟာပြောင်းလဲလို့ပြောင်းလဲမှုကတော့သက်ဆိုင်ရာတာဝန်ရှိတဲ့လူတွေရဲ့လုပ်ဆောင်မှုပဲဖြစ်တယ်လို့ဒါလေးဖြတ်ပြီးတော့ဖြေချင်ပါတယ်
Alors, polio agency dengan anak dia boleh negosi pada itu. Di piawai piawai mau, sebenarnya kan mau, no. So, jika boleh kata dia, QC orang cara ilmu dia belau, kena pulau sih, no. Tapi dia sekarang orang cara ilmu kena pulau sih. Tapi hotel tak jauh ilmu sih dia lah, no. Tapi di cara ilmu dia never tak dia, panen set dia tu sama bawa sih dia. ये का पहले बता दिया तब बारी को ना ये सीसी कोई हो लोग कोई सीसी सामने किया है जिनमें नहीं बात है तो इंडिया की देता है मेरे किया है मेरे न्यू नहीं का सलिए में ची वो मुशी वाले और ठहरे लायों में से चिपारे इन्होंने कहा ये वो एविडेंस जाओ रो थर्सो जेडी में इन्होंने दो दियो किसी में से शिवारे इन्होंने पंजाबो केंजाबो कोई भी लगा इधर ना ये ठीक है इधर ना ये तो थाउसा शीले खाइलों में उन्होंने मनाया सेलेक्टियो इंडिया ताउसो कमा चिपारे जो वो इन्होंने यारो ना itu तो दो ये नहीं जो सेलेक्टियो शामा चिपारे Lalu kewan itu ni lalu saya di yes itu ya tak perlu kanjan mana buat lalu saya musibah ayo bawa
တင်လိုက်တာမီးရဝက်တယ်တပတ်ပြီးနဲ့ပတ်သက်ပြီးကျွန်တော်နေနဲ့ရှင်းနေစကားတော့မှဆက်ပါတယ်ကျွန်တော်တို့ကဒီပါတီဘောင်းဆောင်ကနေနော်ပါဝင်တဲ့မှာရေးထုတ်ပြီးတော့လူရရှိဘူးနော်လူရရှိဘူးကျွန်တော်တို့ဒါတပတ်ပြီးဖွဲ့စည်းပြီးတော့စစ်စစ်ပြီးကျွန်တော်တင်ပြအဲ့လိုပါအဲ့ဒီထဲမှာဘယ်လိုဖွဲ့စည်းပြီးပါတယ်လဲဆိုရင်လက်ရှိဘာလို့တရားဝင်ဖွဲ့စည်းထားတဲ့နိုင်ငံရေးပါတီပေါ့နော်ရှင်းတယ်ဒီထဲမှာရှင်းတယ်နိုင်ငံရေးပါတီနဲ့လာပါတီအပါဝင်နော်သူကရှူကြတာလည်းပါဝင်ဖို့နော်ကိုယ်လည်းပါဝင်ဖို့လုပ်မယ်နောက်တစ်ချက်ကျွန်တော်ဒီပြည်မရှိကဦးလေးကိုစောင့်သိနေနော်စောင့်စဖို့တာဝန်ရှိတဲ့ဖွဲ့စည်းမရှိတဲ့သူတွေလည်းပါဝင်မယ်ဥပဒေကျွမ်းကျင်တဲ့နော်ဥပဒေလေးရပတ်သက်ပြီးတော့ကျွမ်းကျင်တဲ့တာနဲ့နောက်ရဖို့ဦးကျွန်တော်ဒီဆော့ဝဲတဲ့ပတ်သက်ကိုကွန်ပျူတာဆော့ဝဲတဲ့ပတ်သက်ကိုတွဲနေတယ်။အားရကျွန်တော်ဒီနေ့တော့ခုချင်းစစ်နေလို့မပြီးနိုင်ဘူး။အဲ့ဒါကဆော့ဝဲတဲ့ကျွမ်းကျင်တဲ့ဖွဲ့စည်းဦးပါဝင်တဲ့ဖွဲ့စည်းတရားဖွဲ့စည်းပြီးစစ်ဆေးမှကျွန်တော်စစ်ပြီးမှဖြစ်တယ်။အဲ့ဒါကိုလည်းကျွန်တော်ကအဲ့ဒါလို့ဆောင်ပြီးလို့ကျွန်တော်နေနေကြံပြီးတော့နော်။အဲ့လိုပဲကြံပြီးမှဖြစ်ပါတယ်။ဒါတော့ဖွဲ့စည်းပြီးမှပြီးရင်ဒီလက်ရှိအနာဇိုအဖွဲ့နဲ့နော်ယူစီဟာတော့တက်ဆိုင်ပါတယ်။သူတို့ဆောင်ရတဲ့ဆိုရင်အဲ့လိုမဆောင်ရပြီးမှဒါလေကျွန်တော်တရားမျှတပြီးလွတ်လပ်တဲ့ရေပေါ်ပွဲကိုခေါ်ဆိုရမှာဖြစ်ပါနော်။တမိုင်းမှာမှတ်ကြောက်တင်ခံနိုင်တဲ့ရေပေါ်ပွဲဖြစ်မှာဖြစ်ပါနော်။အဲ့လိုမှတော့မပေးနိုင်ဘူးဆိုရင်တော့ဒါမှန်ပါလေတော့စစ်စစ်ခံနိုင်မှာနော်။ဒါပါလေ။နောက်တစ်ချက်ကကျွန်တော်ဒီလိုတော့လုပ်ပေးမယ်ဆိုရင်ကျွန်တော်တို့နော်နိုင်ငံရေးပါတီအားလုံးဒီလေပြည်သူတွေအားလုံးဒီလေအားနာဒီလိုစစ်စစ်ဆွမ်းပြီးတော့လက်ရှိလိုက်ရတဲ့တက်ခံကြဖြစ်ပါနော်အဲ့ဒါမျိုးကျွန်တော်အနေနဲ့တော့အခုအပါတီဖွဲ့စည်းမယ်ဆိုရင်ဖွဲ့စည်းနေတယ်ဘုံပါမဆောင်တဲ့ပြင်ကြောင်းပြောကြတယ်စစ်သွားဘူးမဟုတ်လားအဲ့ဒါကျွန်တော်တို့တခြားရင်းတဏှာများနဲ့ဗာများဒီကျန်ရှိပါတယ်ကျွန်တော်တို့ဒီကုန်းမျိုးပိုင်းနဲ့ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ပြောဝင်နေတယ်ကိုဒီပြောဝင်နေမှာရှိတဲ့ဒီဝပြည်သူတွေရဲ့လူရန်တောင်းတချက်သူတို့ဆန္ဒနဲ့အညီဒါတရားမျှတတဲ့ရရှိဖို့အတွက်ကျွန်တော်တို့ဒီကမျိုးပါတီရုံးမှာခုလိုတင်လာရှင်းနေပွဲဆောင်ရွက်မှုပုံမှာသက်ဆိုင်ရာဒီမီဒီယာအသီးသီးကလာပြီးတော့တင်ရယူပြီးတဲ့အဖွဲ့အစည်းအားလုံးကိုလည်းသူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ရှင်းလင်းတင်ပြချက်တွေကိုလာရောက်ပြီးတော့နားထောင်ပြီးကြတဲ့လာရောက်ပြီးတော့အားပေးကြည့်ရှုရတဲ့ကျွန်တော်မြို့မိမြို့ဖာများနဲ့သက်ဆိုင်ရာအဲ့ဒါတော့များလည်းကျေးဇူးအထူးပဲတင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီကုန်းကျုံမှာပြောလိုတာကတော့ကျွန်တော်တို့ဒီရွေးကောက်ပွဲရဲ့သဘောတဘာဝနဲ့ကျွန်တော်တို့နိုင်ငံရဲ့ပါတီစုံဒီမိုကရေစီလမ်းကြောင်းဟာကျွန်တော်တို့ကဒါအထူးရှင်တွဲနေတဲ့ကိစ္စရပ်ဖြစ်တယ်အဲ့တော့ပါတီစုံဒီမိုကရေစီစနစ်ဒီမိုကရေစီစနစ်ထုံးကားအောင်မြင်ခြင်းနဲ့ဆိုရင်ရွေးကောက်ပွဲစနစ်ဟာခုနတရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်ရတယ်
tu tama bidare sangaya ne kanya au pawin shin kanya ne party ati na ne be aku ha ro ko party ana ya shi ye ko party ko dare ရွေးခံရရေးဆိုတဲ့ဥတီချက်ကိုအားအရန်ကောင်းလို့ねလို့ကျွန်တော် personal ကျွန်တော်လူရဲ့အမြင်ကိုပြောလိုပါတယ်အဲ့တော့တကယ်တော့ယူကောက်ပွဲဟာအဲ့ဒီပြည်သူတွေအတွက်နိုင်ငံတွင်းမှာမိတိမိထိုင်တဲ့တိုင်းရင်းသားညီကိုမောင်နှမတွေအတွက်လုပ်တဲ့ပွဲဖြစ်ပါတယ်ဘယ်ပါတီဘယ်ပွဲကြီးဘယ်ပုဂ္ဂိုလ်အာဏာရအောင်ဆိုတဲ့ရွေးချက်နဲ့လုပ်တဲ့ပွဲမျိုးမဟုတ်ဘူးအဲ့တော့ကိုယ်တိုင်းပြည်ကိုယ်နိုင်ငံကိုယ်ပြည်သူတွေကိုမမှန်ကန်ကန်မျှမျှတတနဲ့ပြည့်ပြည့်ဝဝကြမ်းကြမ်းကျင်ကျင်အကောင်အထည်ပေါ်ဆောင်ရွက်ပေးနိုင်တဲ့ပုဂ္ဂိုလ်တွေကိုရွေးတဲ့ပွဲဖြစ်ပါတယ်လူဆွဲပုဂ္ဂိုလ်ဆွဲပါတီဆွဲနဲ့ကိုအာဏာရရေးကိုပါတီနေရာရရေးဆိုတဲ့အစွဲမျိုးနဲ့လှုပ်ဆောင်တဲ့ပွဲမဟုတ်ဘူးလို့ဒါကျွန်တော်တကူကြီးအမြင်ကိုပြင်ပြလိုပါတယ်ရွေးကောက်ပွဲထဲမှာရွေးချယ်ပေးလိုက်တဲ့ကိုယ်စားလှယ်တွေဟာတွတ်တော်တွေကိုရောက်သွားပြီးတော့အဲ့ဒီပြည်သူတွေရဲ့ဆန္ဒအဝမ်းဝကိုအကောင်အထည်ပေါ်ထင်းချောင်းဆောင်ရွက်ပေးရမယ်ပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်တွေဖြစ်တယ်အရေးချင်းအရေးတွေရှိမှရမယ်စိတ်ဓာတ်မြင့်မားမှရမယ်အဲ့တော့ကိုပါတီကိုလူကိုပုဂ္ဂိုလ်ဆိုတဲ့အတ္တဇွဲနဲ့နော်ကျွန်တော်တို့လုံးဝမယ်ပေါ်မဟုတ်ဘူးလို့ကျွန်တော်ဒါလေးကိုရှင်းပြချင်တာပါဒါကြောင့်မလို့ဒီအတ္တတွေများတဲ့အတွက်ဒီနှစ်2020ရွေးကောက်ပွဲဟာအင်တာမကိုကျွန်တော်တို့အအောလောက်အောင်ကန်ဆိုင်မှုတွေများခဲ့ပြီးတော့မုခင်မောင်များစွာလည်းဖြစ်သွားခဲ့တာတွေ့ရတယ်အဲ့တော့ဒီလိုအခြေအနေမျိုးဟာကျွန်တော်တို့တိုင်းပြည်မှာမရှိနိုင်တော့ပါဘူးကျွန်တော်တို့ဒီဘယ်ပါတီဘယ်အဖွဲ့အစည်းကဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်နိုင်ငံတော်နဲ့နိုင်ငံသားအကျိုးစီးပွားကိုတကယ်စေတနာအပြည့်အဝနဲ့ကျွမ်းကျွမ်းကျင်ကျင်လုပ်နိုင်တယ်ဆိုရင်သဘောထားကြီးကြီးနဲ့ကျွန်တော်တို့ရွေးကောက်တင်မြှောက်ခွင့်ပေးရမှာဖြစ်ပါတယ်ပြည်သူတွေရဲ့လွတ်လပ်ခွင့်ပြည်သူတွေရဲ့ရွေးချယ်ပိုင်ခွင့်ကိုဘယ်အဖွဲ့ကြီးဘယ်လူပုဂ္ဂိုလ်ဘယ်အကြောင်းအရာတွေမှာလွှမ်းမိုးတာတွေချုပ်ပယ်တာတွေမလုပ်ရပါဘူးမလုပ်သင့်ပါဘူးအဲ့ဒီ2020ရွေးကောက်ပွဲမှာအဲ့ဒီလိုလွှမ်းမိုးမှုတွေချုပ်ပယ်မှုတွေမလျော်ဩဇာသုံးမှုတွေအများကြီးတွေ့နေရခြင်းဟာအခုရလဒ်ကိုသွားပြီးတော့ထောက်ကူပြုပါတယ်တနိုင်ငံလုံးအပြိုင်ဆိုင်မဲဆွယ်စီယုံမှုကနေပြီးတော့ခုနပဋိပက္ခတွေဖြစ်ပြီးဒီနေ့ဒီချိန်ထိလည်းနော်ဖြစ်နေကြတော့မှဖြစ်ပါတယ်အဲ့တော့သက်ဆိုင်ရာပါဝင်ရှိတဲ့ပုဂ္ဂိုလ်တွေအားလုံးကလည်းပဲညံ့ညံ့တာတာမှန်မှန်ကန်ကန်နဲ့ထုတ်ပြန်ထားတဲ့ဥပဒေအမိန့်ညွှန်ကြားချက်ဒါလေးနဲ့ညီလှုပ်ဆောင်ပေးစီစပါတယ်ဘယ်ပါတီဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်ကမှလက်လိုက်ပြီးတော့အဂတိတရားနဲ့ဆုံးဖြတ်သွားတာမျိုးဆောင်ရွက်သွားတာမျိုးမဖြစ်သင့်ပါဘူးဒါဟာဘာကြောင့်ကျွန်တော်ပြောနေတာလဲဆိုတော့အဲ့ဒီကျွန်တော်တို့ပြောပွဲမှာကိုပဲဒီလိုဖြစ်စဉ်တွေဖြစ်နေတဲ့အတွက်ကျွန်တော်ပြောချင်းဖြစ်ပါတယ်ကျွန်တော်တို့လက်ရှိနိုင်ငံတော်ကတောင်းပေးရရွေးချယ်ထားတဲ့ပြည်သူကရွေးချယ်ထားတဲ့ကျွန်တော်တို့ကိုယ်စားလှယ်တွေရှိပါတယ်ကျွန်တော်တို့အနေနဲ့ဒီပြည်သူတွေရဲ့ဘဝလုံခြုံမှုတိုးတက်မှုအတွက်ကိုဒီဇိုင်းကမှပြောပွဲမှာဆောင်ရွက်ပေးနေတာဖြစ်ပါတယ်သို့တော်လည်းပဲဒီလိုဆောင်ရွက်ချက်တွေကိုခုနကြိုင်တဲ့အဖွဲ့အစည်းတွေကနေပြီးတော့ပြည့်ပြည့်သွားအောင်ဆောင်ရွက်မှုတွေမလုပ်နိုင်အောင်သက်ဆိုင်ရာဌာနဆိုင်ရာပုဂ္ဂိုလ်တွေနဲ့ဒီအားပေးဆောင်ရွက်မှုတွေအများကြီးရှိခဲ့ပါတယ်အဲ့တော့ဒါမျိုးဟာကျွန်တော်တို့ပြောပွဲမှာဖြစ်တယ်လို့အခြားနေရာတွေမှာလည်းဖြစ်ပြနေတာဟာကျွန်တော်တို့တိုင်းပြည်ရဲ့တိုးတက်မှုပြည်ငြိမ်မှုပြည်ကြမှုတွေအများကြီးအခက်အခဲနောက်ဆက်တွေဖြစ်ပါတယ်အခုလည်းပဲဘယ်လောက်ထိဖြစ်နေလဲလို့ဆိုတော့ဓာရီမှာကိုပါတီကိုအဖွဲ့အစည်းရှုံးညီဖြစ်စေနိုင်ညီဖြစ်စေပြောခြင်းပါခြင်းနော်အောင်ဝဲပြုလုပ်ခြင်းနဲ့ဒီပါလူကျော်သားတွေရှိကြပါတယ်သို့တော်လည်းပဲဒါတွေကိုမလျော်ဩဇာသုံးပြီးတော့မလုပ်ရဘူးမပြည့်ဝဘူးဆိုတာတွေနော်ကြားနေရတာပဲအင်တာစိတ်ကောင်းကြဖြစ်ပါတယ်အဲ့တော့ဆိုလိုတာကတော့ကျွန်တော်တို့တိုင်းပြည်ရဲ့နိုင်ငံရေးအသည့်နိုင်ငံရေးအမြင်ဒီတဲ့ပို့ပြီးတော့ကြည်ကြည်လင်းလင်းရှင်းရှင်းလင်းလင်းဖြစ်အောင်ကျွန်တော်တို့ဝိုင်းပြီးတော့ဆောင်ရွက်ကြရအောင်အဲ့တော့ဒီရွေးကောက်ပွဲရဲ့ဥတီချက်ဟာ
အဲ့ဒီနိုင်ငံတွင်းမှာမိကြီးနေနိုင်ကြတဲ့တိုင်းသားညီကိုမောင်နှမတွေရဲ့အကျိုးစီးပွားအတွက်သူတို့ကိုလွတ်လွတ်လပ်လပ်သူတို့လက်ထဲမှာရှိတဲ့အာဏာကိုပေးအပ်နိုင်မဲ့ပုံကိုယ်တွေကိုသူတို့လွတ်လွတ်လပ်လပ်ရွေးချယ်ခွင့်ပေးဖို့ပဲဖြစ်ပါတယ်။ဒါကိုခုနပြောတဲ့တရားမဲ့ပြုကျင့်မှုတွေနဲ့ဒီရလဒ်တွေပြောင်းလဲသွားအောင်ဘယ်ပါတီဘယ်အဖွဲ့အစည်းကမှလှုပ်ဆောင်မှုမတင်ဘူးလို့ကျွန်တော်ဒီလိုယုံကြည်ပါတယ်။ဒါကြောင့်မလို့ဒီရွေးကောက်ပွဲရဲ့အခြေအနေတွေဟာတရားမဲ့ပြုကျင့်မှုတွေမတရားမှုတွေမမှန်ကန်မှုတွေကင်းစင်တဲ့ရွေးကောက်ပွဲဖြစ်နေတာပါပြည်သူလူထုကလည်းအဲ့ဒါကိုအရန်မျှော်လင့်နေပါတယ်အဲ့တော့ဒီကုန်းရုပ်ပြောရမယ်ဆိုရင်ဒီလိုမျှော်လင့်နေတဲ့တရားမျှတတဲ့အနေအထားကိုသက်ဆိုင်ရာတာဝန်ရှိတဲ့သူတွေရရှိအောင်ပေါ်ဆောင်ပေးပါပြည်သူတွေလက်ထဲကိုတရားမျှတမှုတွေပြန်လည်ပေးအပ်ပေးပါအဲ့ဒီလိုမှပြည်သူဆန္ဒကိုမလိုက်ရောမလုံဆောင်မှုဆိုရင်တော့ဖြစ်ပြလာမယ့်အနေအထားအရရဟာသက်ဆိုင်ရာဆောင်ရွက်ခွင့်မပြုတဲ့လူတွေရဲ့တာဝန်ပဲဖြစ်ပါလိမ့်မယ်လို့ကျွန်တော်ပြောကြားရင်းနဲ့ညီကုန်းချုပ်ပါတယ်